Hello, welcome back. How many swipe them up? Yan le, just like pare. Today in the video, le ma bia bia ma ro. Language school, a juin ma ra jao. Japan yao bia ma jao duin hai ne. A ka ke bia ta nai ne. Pata bia wai shi pare. Today in the video, le yu yele yale a jang yi ya. A gu long yi tong la lao ka ni sa bia. Tui ye, how many swipe tui bish ma sin jam ma. Ni zi ne em ya mi yi ma duin hai lao. Bono ma tui yi. Jono wa ro jam ma ro. A gu language school, dan hi da. Dan hi lao ja bi. Dan hi kui lao ja bi. Mi ja ke ma language school le bia do me. Da bi me. Japan ma da ka do ma ho ko le go le.เลยสัตว์เต้นชิบิเม่เจ้าเนี่ยอเมียอีชิดาဖြစ်တဲ့အတွက်ဘေးတက်ကတော့ရှောင်းမှန်းလည်းမသိဘူးပဲအဘေးเจ้าကိုရှောင်းမှန်းလည်းမသိဘူးကောင်းတာကိုဘယ်လိုရွေးရမှန်းလည်းမသိဘူးပေါ့နော်လို့အချက်တွေကိုလည်းဘယ်လိုလုပ်ရမှန်းလည်းမသိဘူးဆိုပြီးတော့အဲ့လိုမျိုးမိကွန်းတွေကနေ့စဉ်နဲ့အမြမရေမတွန့်နိုင်တာအရင်များတဲ့အတွက်ဒီဗီဒီယိုလေးကိုရေးလိုက်ရတယ်ရေးလိုက်ရတာဖြစ်ပါတယ် ကိုတော့အချင်းနဲ့အကြောင်းအမျိုးအစားနဲ့ရွေးရမယ့်ဟာကိုအဲ့လိုမဟုတ်ဘဲနဲ့အဲမြို့နယ်ရွေးတာတို့နောက်ပြီးတော့အမဟုတ်ဘူးတကယ်ချင်းကတော့အမှားစီလို့အဲ့လိုတွားလိုက်မယ်ပေါ့နော်အဲ့လိုမျိုးလုပ်တဲ့အခါမှာအများဆုံးတွေ့ရတာဗာလဲဆိုတော့တွေ့ရမိတာကိုဘယ်လိုမျိုးအကြောင်းကိုတွားကျင်လဲဆိုပြီးတော့တွေ့ပထမဆုံးဥပ္ပံကွက်ရှင်ကိုမေးလိုက်တဲ့အခါမှာဆိုရင်မတွေ့ကျွန်တော်ကတော့
ดีก็เลยอยู่ด้วยกันตัวเดียวนายงานจ้าเจ้าหน้าวิญญาผู้อัตรากานายงานจ้าบอกเนาะนายงานจ้าสอนมาเมียมาส่วนบอกเมียมาเนี่ยพี่ว่าทายายมาขอรับเมียเลยบ้านเจ้าเนี่ยส่วนด้วยกันตัวก็เลยเมียซูมาก็เช่าเด็กขามาลูเอชมาสตูดิโอบีซาบอกเนาะเจ้าหน้าบีซาสีบีดาลูพี่ก้าเมสุพี่ยามเมสุบีว่าต้องมาหาเรามือสีอะไรเจ้าตัวเดียวเมียมาในงานมาสีเนี่ยเจ้าหน้าก็บลาบเบอโอเช่าผู้อัตราญี่ปุ่นซาอีตัวนี้ตัวเดียวมาสตูดิโอบีซาไม่ใช่ยาพี่ตัวเดียวเช่าลูไม่ยาวบอกเนาะอะไรเจ้าตัวเดียวแล้ว
language ကိုတက်ဖို့လိုအပ်တာဖြစ်တယ်။နောက်နံပါတ်2အချက်ကကြတော့မြန်မာနိုင်ငံနဲ့ဂျပန်နိုင်ငံရဲ့ပညာရေးဟာအဖြုနဲ့အနှံ့လိုမျိုးလုံးဝအောင်မှာကွာခြားတာဖြစ်တဲ့အတွက်ဂျပန်စာဘလောက်ပဲရနေတယ်ဆိုရင်တော့မြန်မာနိုင်ငံနေပြီးတော့ဂျပန်ရဲ့တက္ကသိုလ်တို့ college တို့လှည့်လျှောက်ဖို့ဆိုတာကလုံးဝမဲ့လုပ်ငန်းစဉ်အစဉ်စဉ်လိုအပ်ချက်တွေပြင်ဆင်ဖို့တွေကိုအနားမှာအကြံပေးနိုင်မဲ့လူတယောက်ရှိနေတော့မစိုးမအဆင်ပြေရပါတော့အဲ့လိုမဟုတ်ရင်အကြောင်းသားအနေနဲ့ကိုဖတ်ကိုလို့ဘုရားအဆင်မပြေတာဖြစ်တဲ့အတွက် language school တက်လာတက်ပြီးတော့အဲ့ language school ကနေလိုအပ်တဲ့ဟာတွေကိုအတူတူ support လုပ်ပြီးတော့သူတို့ကတက္ကသိုလ်တို့မဟုတ် college တို့မဟုတ်အလုပ်ဝင်ဖို့အတွက်ပြင်ဆင်ရမယ့်နေရာဖြစ်တယ်အဲ့ဒါကြောင့်နောက်ပြီးတော့ language school မှာအမျိုးအစားအများကြီးရှိတယ်ပေါ့နော်ဥပမာအနေနဲ့ပြောရမယ်ဆိုရင်ကတော့ဒီအထူးသဖြင့်တကယ့်ဟိုမှာနာမည်ကျ University တွေကိုသွားကျင်တဲ့ကျောင်းသားတွေအတွက်တကယ့်အကြောင်းမှာစနစ်တကျ EJU တို့အဲနောက်ပြီးတော့ဝင်ခွင့်ဆောင်မွေးပွဲတို့အတွက်ကိုပြင်ပေးရုံသာမကပဲနဲ့ strategy ကိုပါတတိဟချဆွဲပြီးတော့ဘေးကျောင်းကတော့ဘလောက်ဝင်ခွင့်ဆောင်မွေးမှာဘလို့ပုံစံမျိုးနဲ့မိတာဖြစ်တဲ့ဘလို့ပုံစံမျိုးနဲ့လုပ်တဲ့နဲ့အထိ strategy ဆွဲပြီးတော့ schedule ကိုပါ counseling လုပ်ပေးပြီးတော့တတိဟချပြင်ဆင်ပေးတဲ့ language school မျိုးတွေရှိတယ်။နောက်တစ်ခုကကြတော့အလက်တက္ကသိုလ်ကိုသွားကျင်တယ်။ဒါပေမဲ့EJU တွေ IELTS တွေအင်္ဂလိပ်စာတွေမလုပ်ချင်တဲ့ကျောင်းသားတွေအတွက်ကကြတော့ဒီပေါ့နော်တချို့ language school အကြီးတွေပေါ့ဥပမာသွေရော company မှာဆိုရင်ကဒီချိတ်ထားတဲ့ Tokyo International University Language School လိုမျိုးတွေကြတော့အရင်ကျောင်းကကြီးတာဖြစ်တဲ့အတွက်သူတို့နဲ့ချိတ်ထားတဲ့တိုင်းနိုင်ငံလုံးမှာရှိတဲ့တက္ကသိုလ်တွေပေါ့နော် partnership တက္ကသိုလ်တွေကိုကိုကနေပြီးတော့ကျောင်းရဲ့ recommendation letter ကိုယူပြီးတော့အခုနအင်္ဂလိပ်စာတို့ EJU တို့မလို့ပဲနဲ့ဟိုတက္ကသိုလ်ကိုလို့ရတဲ့ဟာတွေရှိတယ်ပြီးတော့ college ဆိုတဲ့ထွန်းနီးလကောင်းပဲပေါ့เนาะအဲဒီဥပမာကိုကစာလဲတော်တယ်ပြီးတော့ college ကိုလျှောက်ချင်တယ်အဲပုံမှန် language school ကနေပြီးတော့လဲလျှောက်လို့ရတယ်ဆိုပေမဲ့အခုနောက်လိုမျိုး language school အကြီးကြီး college တွေနဲ့ partnership program ရှိတဲ့ language school တွေကကြတော့ကိုကအကြောင်းရဲ့ recommendation letter ကိုယူပြီးတော့အဲပုံမှန်မှာသူများတကာကစာမေးပွဲတွေ interview တွေအစင်စင်ဖြည့်ပြီးတော့မှဝင်ခွင့်ရမယ့် college ကိုကိုက interview တစ်ဆင့်ဝင်ရုံနဲ့ချက်ချင်းလည်းဝင်ခွင့်ရပြီးတော့အကြောင်းဝင်တဲ့အခါမှာဒီဝင်ကြီး scholarship ရတာတို့ဘာလို့အဲ့လိုမျိုး language school တွေလည်းရှိတယ်ပေါ့အဲ့လိုဖြစ်တဲ့အတွက်ကိုယ်နဲ့ကန့်ညီတဲ့ language school ကိုရွေးချယ်ဖို့လိုအပ်တယ်။နောက်တစ်ခုကကြတော့ master degree ပေါ့နော်။အကယ်၍မြန်မာမှာကိုကဘွေးရထားတဲ့လူဆိုရင်ကကြတော့ဂျပန်မှာအဲပုံမှန် graduate undergraduate မဟုတ်ဘဲနဲ့ master degree ကိုတန်းသွားလို့ရတယ်။အဲ့လိုလူမျိုးတွေအတွက်ဆိုရင် master degree preparation course ဆိုပြီးတော့ပါတဲ့ language school တွေရှိတယ်ပေါ့နော်။ဆိုတော့အဲ့လိုမျိုးဟာတွေကိုရွေးချယ်ဖို့လိုအပ်တယ်။ဒါပေမဲ့တချက်တည်ထားမှာကအခုမြန်မာအကျောင်းသားတွေတဝက်လောက်ကပေါ့နော်ဒီ language school ကိုတက်နေရင်းနဲ့အချိန်ပိုင်းအလုပ်ကိုဖြစ်တက်နိုင်တလောက်များလှုပ်ချင်တဲ့အကျောင်းသားတွေကများတယ်ပေါ့နော်အချိန်ပိုင်းအလုပ်လုပ်တာကမကောင်းလို့ပြောတဲ့အထိပယ်တော့မဟုတ်ဘူးဒါပေမဲ့အဲမြန်မာအကျောင်းသားအများစုအတွက်ပေါ့နော်အခုကရတာလိုတာမရရတာမလို့ဖြစ်နေတာပါလဲဆိုတော့ language school တွေကအခုနောက်လိုမျိုးအရန်ကိုကောင်းတဲ့အကျောင်းတွေဟာအများအားဖြင့်ပညာရေးဘက်ကိုပဲဦးစားပေးမှဖြစ်တယ်ပေါ့နော်နောက်ပြီးတော့သူတို့ဂျပန်မှာတက္ကသိုလ်ကောက်ကောင်း college ကောက်ကောင်းဝင်ဖို့ဆိုတာကနင်းထိုင်ရင်လည်းလှစ်ခနဲဝင်သွားလို့ရတာမဟုတ်ဘူးအဲဒီပြင်ဆင်ရမယ့်ဟာတွေကအများကြီးရှိတာဖြစ်တဲ့အတွက်စာအများကြီးလုပ်ဖို့လိုအပ်တယ်ပေါ့နော်အဲ့လိုမျိုးအချိန်မှာကိုကအချိန်ပိုင်းအလုပ်တွေပဲအများကြီးသွားလုပ်နေမဲကြရင်ဘလို့မှပြင်ဆင်လို့အဆင်ပြေမှာမဟုတ်လေအဲ့လိုဖြစ်တဲ့အတွက်ကြောင့်အများအဖြစ်အရန်ကောင်းတဲ့အကြောင်းတွေကအချိန်ပိုင်းအလုပ်လုပ်တာကိုအားမပေးတဲ့အကြောင်းတွေလည်းများတယ်လို့မျိုးတချို့အကြောင်းတွေဆိုရင်အချိန်ပိုင်းအလုပ်ကိုမင်းမဆက်ပေးတဲ့အကြောင်းတွေလည်းရှိတယ်ပေါ့နော်အချိန်ပိုင်းအလုပ်ကိုကလုပ်တာကိုကြောင်းအများကြီးလုပ်တာကိုကြောင်းကတိသွားရင်တော့ကိုယ်မကြည်ပြူတော့ပဲနဲ့တိတ်ပြီးတော့ကြောင်းနဲ့ conflict ဖြစ်တဲ့အကြောင်းတွေတော့ရှိတယ်ပေါ့နော်အဲ့လိုဖြစ်တာဖြစ်တဲ့အတွက်ကြောင်းသားတွေအနေနဲ့တော့အဲ့အချက်ကိုတော့စဉ်းစားဖို့လိုအပ်တယ် okay အဲ့ဒါဆိုရင်တွေ့တော့ဟုတ်ပြီပေါ့နော်အဲကဲဟိုကိုကတက္ကသိုလ်သွားခြင်းနဲ့ဒါပေမဲ့ language school အရင်းမှားဝရတယ်တကယ်တမ်းမှာလက်ရှိမှာဘလို့ဖြစ်မလဲဆိုရင်ဥမာတွေကအခုတက္ကသိုလ်တက်ခြင်းနဲ့ကြောင်းသားပဲထားပါတော့ပေါ့နော်တွေအခု language school မှာတက်နေတယ်တက်နေတဲ့အခါမှာတွေကအဲတက္ကသိုလ်ဘယ်ချိန်မှာစားရှောင်းရမလဲလဲမသိဘူးဒါပေမဲ့တွေ့ရဲ့ကြောင်းကလည်းဘာမှမပြင်ဆင်ပေးဘူးဆိုရင်ကကြတော့ဥပမာပြောရမယ်ဆိုရင်ဂျပန်မှာငငယ်လေးကမွေးပြီးတော့တောက်လျှောက်ဂျပန်ပညာရေးမှာတက်လာတဲ့ကြောင်းဂျပန်ကျောင်းသားတွေတော့အထူးသဖြင့်တကယ့်ဟိုမှာနာမည်ကြီးတဲ့တက္ကသိုလ်တွေကိုဝင်စင်နေဆိုရင်ကျူရှင်တွေကိုတသက်ပြန်ယူရတယ်ပေါ့နော်။ဘာကြောင့်လဲဆိုတော့ဒီတက္ကသိုလ်တွေကမြန်မာမှာဆိုရင်ဆေးတက္ကသိုလ်လို့ခေါ်ရင်အများဆုံးရှိ3ခုလောက်ပဲလေ။ဒါပေမဲ့ဂျပန်မှာဆေးတက္ကသိုလ်ဆိုတာကတိုင်းနိုင်ငံလုံးမှာလိုက်ပြီးရှိလိုက်မယ်ဆိုရာနဲ့ကြော်ပြီးရှိတယ်ပေါ့နော်။အဲ့ထက်မှာသူတို့အနေနဲ့ကလည်းတစ်ခုလောက်လျှောက်ယူနေရမှာမဟုတ်ဘူး။အထူးသဖြင့်တက္ကသိုလ်ကောင်းနေဝင်ခွင့်ရနိုင်ကြပုံနေလေဖြစ်တဲ့အတွက်တချို့တကယ့်နာမည်ကြီးတက္ကသိုလ်တွေဆိုရင်3ခုလောက်လျှောက်မှတစ်ခုလောက်5ခုလောက်လျှောက်မှတစ်ခုလောက်ရောက်မှာပေါ့ရမှာပေါ့နော်အဲ့လိုမျိုးဖြစ်တဲ့အခါမှာတွစ်ခရတက္ကသိုလ်လိုက်လျှောက်နေဖို့ကလည်းသူတို့တွေနဲ့ပြင်ဆင်ဖို့အချိန်ကလည်းရှိမှာမဟုတ်ဘူးနောက်ပြီးတော့တက္ကသိုလ်ပေါ်မူတည်ပြီးတော့ဝင်ခွင့်ဆောင်မေးပွဲတွေကလည်းအီဂျီယူရိုဘာတို့ကဖြေရတဲ့ဘာသာတူတယ်ဆိုရင်တော့ဝင်ခွင့်ဆောင်မေးပွဲမှာမေးတဲ့ဟာမျိုးကသူ့ဘာသူသူ့တက္ကသိုလ် type နဲ့သူရှိပြီးသားဖြစ်တဲ့အတွက်တကယ်တမ်းတော့မှဒီတက္ကသိုလ်ဝင်ခွင့်နဲ့ပတ်သက်ပြီးတော့ကျွမ်းကျင်တဲ့ language school ကိုဝင်မှသာအဆင်ပြေမှာပေါ့နော်အဲ့ဒါကြောင့်ဥပမာတွေက
ะอะกูบามาตะกะตะวินกูเนี่ยบาริด้วยมาเปลี่ยนเส้นไปในแลงเกวจกูวินไล่มั้ยส่วนยินตวยอเนเนี่ยตะกะตะวินพวกด้วยกาอีจิยูโร IELTS โหอะมายอภิอังกฤษสาปอนเนาะโลอัดตาဖြစ်တဲ့ด้วยเอลอฮาดิกูก็ဟုတ်ပြီမြန်မာမှာလဲအခု Zoom နဲ့ online ကနေတင်းနေအတန်းနေရှိတာဖြစ်တဲ့အတွက် online ကနေတွားပြီးတော့တက်လို့ရနိုင်ပေမဲ့အခုနောက်လိုမျိုးတက်ခတ်တော့ဝင်ခွင့်အတွက်ပြင်ဆင်တာတော့နောက်ပြီးတော့ဆ ਾਇ ရဆာတန်းတို့ဘာလို့လုပ်တယ်ဆိုတာကို N2 level သို့မဟုတ် N1 level ចောင်းတာတယောက်အနေနဲ့တက်ခတ်တော့တစ်ခုရဲ့ pamphlet မှာစာမျက်နှာအရွယ်40လောက်ရှိတဲ့ဟာတွေကိုဖတ်ပြီးတော့ဘေးဟာလေးလိုအပ်တယ်ဘာလို့ဘလို့ strategy ချပြီးဘလို့လုပ်ရမယ်ဆိုတာကိုလုပ်ဖို့ကတော်တော်လေးကိုမှခက်ခဲတယ်ပေါ့နော်အဲ့လိုမျိုးဖြစ်တဲ့အတွက်ကိုကဥပမာစာကြိုးစားနိုင်တဲ့ကျောင်းသားဒါပေမဲ့အခုနောက်လိုမျိုးလိုအပ်တဲ့ဟာတွေကိုတည်တည်ဟာချ support ပေးနိုင်တဲ့ language scooter ဆိုရင်ကတော့လုံးဝကိုသွားချင်တဲ့လမ်းကြောင်းပေါ့အဆင်ပြေပြေနဲ့ဝင်ခွင့်ရနိုင်တယ်နောက်တစ်ခုကတော့အချိန်နဲ့ပတ်သက်ပြီးတော့ပေါ့နော်တို့ကဒီ language school တက်တဲ့အခါမှာတက်ကတော့ college ကိုလျှောက်တဲ့ဆိုတာက language school ပြီးတဲ့အခါမှာမဟုတ်ဖဲနဲ့မပြီးခင်ဒီ၄လပိုင်းမှာအများ၄လပိုင်းမှာ college တွေတက်ကတော့တွေကဝင်ရတာပေါ့နော်ဆိုတော့၄လပိုင်းမှာဝင်ဖို့အတွက်ကိုအဲဆိုရတဲ့အကြောင်းလေးဆိုရင်9လပိုင်းလောက်ပေါ့နော်ပုံမှန်ဆိုရင်7လပိုင်း9လပိုင်းလောက်တည်းအားစပြီးတော့ရှောက်သွားတာအခုဂျပန်မှာဆိုရင်အခုလာမယ့်2024 4လပိုင်းဝင်ခွင့်အတွက်ဆိုရင်အခုတချို့ကျောင်းသားအများစုဆိုရင်အခုချိန်မှာအဲကိုသွားချင်တဲ့တက္ကသိုလ်ကောလိပ်ကိုဝင်ခွင့်ရနေတဲ့ကျောင်းသားတွေရှိတယ်ပေါ့နော်အဲနောက်ကျတဲ့တက္ကသိုလ်တွေက12လပိုင်းလောက်ထိလက်ခံတာတွေရှိပေမဲ့အများအဖြစ်ကအခု7လပိုင်း9လပိုင်းလောက်တည်းမှာတွေကရှောက်သွားတာဖြစ်တယ်ဘာကြောင့်လဲဆိုတော့အဲ့လိုမဟုတ်ရင်ကသူတို့အခု language school ကိုတက်နေပြီးတော့ပြီးဝ3လပိုင်းမှာဆိုသူတို့ကကျောင်းဆင်းရပြီပေါ့နော်ကျောင်းဆင်းတဲ့အခါမှာဆက်ပြီးတော့သွားမယ်ကောလိပ်တော့မဟုတ်တက္ကသိုလ်တစ်ခုခုကဝင်ခွင့်မရထားဘူးဆိုရင်တွေ့တို့ရဲ့ဗီဇာကုန်သွားမှာဗီဇာဆက်လျှောက်လို့မရတော့မှာဖြစ်တဲ့အတွက်မြန်မာနိုင်ငံကိုပြန်အားမှာပေါ့နော်အဲ့လိုမျိုးအခက်အခဲရှိတာဖြစ်တဲ့အတွက်ဒီအချိန်နဲ့ပတ်သက်ပြီးတော့လည်းတတိယချက်လေးစဉ်းစားဖို့လိုအပ်တယ်အခုတွေ့တို့နဲ့ချိန်ထားတဲ့ပေါ့နော်အခုဒီဟိုဟာတကယ့်ဟိုမှာနာမည်ကြီးကျော်တို University တို့ Tokyo University တို့ကိုဝင်ဖို့အတွက်ပြင်ဆင်ပေးတဲ့ language school ဆိုရင်ငကိုတို့က October intake ကိုအများဆုံးခေါ်ပေးမယ်အခု October intake ကိုခေါ်တာကိုလုံးဝ short short ပလိုက်ပြီးတော့ April intake နဲ့ July intake ကိုပဲခေါ်တော့တယ်။ဘာကြောင့်လဲဆိုတော့ October intake ကတစ်နှစ်ခွဲပဲရှိတာဖြစ်တဲ့အတွက်တကယ့်ဟိုမှာနာမည်ကြီးတက္ကသိုလ်တွေကိုသွားဖို့အတွက်ပြင်ဆင်ရတဲ့အခါမှာတစ်နှစ်ခွဲရှိပေမဲ့အခုနသွေပြောသလိုပဲစင်လာပိုင်းမှာဂျပန်ကိုရောက်ပေမဲ့တကယ်တမ်းနောက်နှစ်ပေါ့နော်ဒီတစ်နှစ်ခွဲပြီးနောက်နှစ်လေးလပိုင်းမှာကျောင်းတက်ဖို့ကပြင်ဆင်ဖို့အတွက်ကသွေတို့မှာတစ်နှစ်တောင်အချိန်မရှိတာကြောင့်စင်လာပိုင်းကိုတိတ်ပြီးတော့မခေါ်တော့ဘူးလို့ပြောလာတဲ့အကြောင်းတွေတော့ရှိရပေါ့နော်။အဲအကြောင်းမြန်မာကျောင်းသားတွေအနေနဲ့တကယ်တမ်းပေါ့နော်အဆင်ပြေပြေနဲ့ဂျပန်ရောက်ပြီးမှဒုက္ခမရအောင်လို့မြန်မာမာတွေက language school မလျှောက်ခင်မှာတိတ်ချရွေးပါလို့ပြောကျင်တယ်။အဲဒါပေမဲ့ပေါ့နော်တချက်ရှိတာကဘာလဲဆိုတော့ကိုကအဲ့လိုမျိုးအရန်ကောက်တဲ့ language school ကိုသွားဖို့လုပ်ပေးမယ်။အရန်ကောက်တဲ့ language school ကိုသွားဖို့အတွက်ကလည်း interview အောင်မှရမှာလေ။နောက်ပြီးတော့ interview အောင်ဖို့အတွက်ကလည်းကိုကဂျပန်စကားရဖို့လိုအပ်သေးတယ်။နောက်တစ်ချက်ကကျတော့အသက်အရွယ်တို့ဘာတို့ပေါ့နော်အဲ့လိုမျိုးအပိုင်းတွေလည်းရှိသေးတာဖြစ်တဲ့အတွက်တစ်ခါကြရင်မတက်နိုင်ပဲနဲ့အဲ့လိုမဟုတ်ဘဲနဲ့တခြားကျောင်းတသေးလေးတွေကိုရွှေ့လိုက်ရတဲ့အခြေအနေလည်းရှိတယ်ပေါ့နော်အဲတွဲတို့ဒီအခုတွဲကုမ္ပဏီမှာဆိုရင်အဲအဲ့ဒါကြောင့်ဒီတွဲကုမ္ပဏီမှာရှိသမျှလုံးဝအောင်မှာတကယ်ဟိုဂျပန်ရဲ့ top language school တွေပဲချိန်ထားရလို့ပြောတာမဟုတ်ပါတော့အခုတွဲ language school တွေကိုစပြီးတော့ဒီ JHS Paris Education မှာ partnership ချိန်တဲ့ကဂျပန်တနိုင်ငံလုံးမှာ officially number 1လို့သတ်မှတ်ထားတဲ့ကျောင်းနဲ့မြန်မာတနိုင်ငံလုံးမှာတွဲတို့တက်ဟိုဟာကုမ္ပဏီပဲရှိရပေါ့နော်ချိန်ထားတဲ့လိုမျိုးအဲ့လိုမဟုတ်ပဲနဲ့ဟိုးဂျပန်ရဲ့တောရွာလေးဟာနေပြီးတော့ညဘက်၈နာရီလောက်မှာတော့လူခြေသူခြေမမြင်ရတဲ့ကျောင်းတသေးလေးနဲ့လည်းချိန်ထားတယ်ပေါ့နော်ဘာကြောင့်လဲဆိုတော့အဲတချို့ကျောင်းသားတွေအတွက်ကငွေရေးကြေးရေးပိုင်းမှာအခက်အခဲရှိတာဖြစ်တဲ့အတွက်အခုနောက်လိုမျိုးကျောင်းအကြီးကြီးတွေကကြတော့အချိန်မှအလုပ်လုပ်တာကိုအားမပေးတာလို့တနေ့လုံးကျောင်းတက်ရတာလို့ဆိုရင်ကအဲမိဘတိတ် support မပေးနိုင်တဲ့ကျောင်းသားလေးတွေကြတော့တိတ်ပြီးတော့အဆင်မပြေဘူးပေါ့နော်အဲ့လိုမျိုးအခြေအနေတွေရှိရင်နောက်ပြီးကျောင်းသားလိုက်ရတဲ့တက္ကသိုလ်အကောင်ကြီးတွေကိုဝင်မှလည်းမဟုတ်ဘူးတပတ်သူကျောင်းသားတယောက်ချင်းတွေအတွက်ကလိုအပ်ချက်တွေမတူတာဖြစ်တဲ့အတွက် language school အမျိုးအစားအမျိုးမျိုးရှိရပေါ့နော်အဲ့ဒါကြောင့်ကျောင်းသားတွေအနေနဲ့အဓိကစဉ်းစားမှာတော့ language school မလျှောက်ခင်မှာကိုလျှောက်မယ် agent မှာတတိယအကြဒီ language school ကတော့ဘယ်နေရာမှာဘယ်လိုကောင်းလဲဆိုတာကိုမေးဖို့လိုအပ်တယ်နောက်ပြီးတော့ဒေထားစီချင်တာကဂျပန်မှာလည်းဂျပန်လို့ပြောတိုင်းဟိုအကောင်ကြီးအရင်မမြင်စေချင်ဘူးပေါ့နော်အခု language school တွေမှာတော့ကျောင်းအကြီးတွေမှာတော့ဂျင်းတွေအများကြီးရှိတယ်အဲ့ဒါဘာလဲဆိုတော့အဲ website မှာတော့ရေးထားတာမှွန်နေရပဲတက္ကသိုလ်အတွက်ဘလွန်ပြေးပေးမှာ college အတွက်ဘလွန်ပြေးပေးမှာ EJU အတွက်ဘလို့အတန်းနေရှိလေ
เลยสบิดอถ้าเป็นแม่เด็กแค่เนี้ยเจ้าเนี่ยตัวชีได้เด็กขมาอารมณ์พอเด็กเจ้าเนี่ยมีอะไรสิเปล่าเนาะตัวส่วนน่าด่าตัวร้องว่าจ้าโอเคตัวด่าที่ยูนิเวอร์ซิตี้ชอบเด็กขมาเอี้ยยมาชอบกันเนี่ยวิ่งกุญยาตัวแกยิ่งตัวกูเจ้าเนี่ยตีแกมาหมอบเนาะตัวร้องว่าตัวเลี้ยงมาลงเนี่ยชาลับไล่เอาทุกข์ให้ยาวเขตเอเอลังเอดีลังวิสกูอันนี่ยูนิเวอร์ซิตี้ตัวแม่ขมาสปอร์ตเป็นแม่ลูกมาสีเป็นเนปเนาะอารมณ์อยู่เส้นมันเปลี่ยนพี่แค่ไหนพี่เด็กเอ๋อะไรอย่างจีนีวิดีโอกูดีเจ้าเนี่ยตัวกูได้วิ่งไปอยู่ตะเกียดีฮาร์ดลมยกเขาเหยียดล้าสบิโอลงไหนลงนั่นเราตะใครจ่ายเงินตัวตัวถ้าแบบเป็นยังไงเดี๋ยวเช่นนี้สิเดี๋ยวปอนอ่ะสรุปอันลมยกพี่เดอตัวที่ให้ชาลีมีมาเจ้าหน้าที่ตัวสินซ่าสิจินเนี่ยกูดีตัวรู้จีฮัสเปอร์สเอ็ดูเกชันมาส่งยี่ปอนอ่ะโหเจ้าหน้าที่ดีเจ้าช่วยบุตัวตัวเนี่ยมีเนี่ยคอนเสิร์ตลงวาร์เดปอนอ่ะได้ไหมตัวกูน่าไปสินซ่าลามีแล้วก็ฮอปปี้อ่ะส่งยี่โอคอนเสิร์ตลงนี่ยามเอเช่อะไรเดียวตัวอันนี้เนี่ยสารีมาท่าชดีฮะดีฮะจีบีโดดีเอชเดียวจีบีโอ language กูช่วยสบีโอเพราะอะไรลุยยาเลยปอนอ่ะทำแม่พาเจ้าอารมณ์มาเล่าด่าเลยสุดอ่ะชอบอะไรอะจ้าโดตะเคียนกูโก้ได้อตุ้ยเอจงงานในปีโดมาตีเดียอะไรสิเลยปอนอ่ะอุปมาสาวเอาเทมาแบบพี่อินเตอร์เน็ตมาพี่ดิลล์มีเยอะท่าเป็นแม่เจ้าหน้าอันนี้เนี่ยตะเคียนดิลล์มีจงโนมาถ้าการดิลล์พี่ป่าเลยสบีโดเพราะลุยยาเลยเช่นนี้สิได้พี่เดียวเปล่าเป็นเจ้าหน้าดิมีมีตัวอันนี้เนี่ยเจ้าหน้าเนี่ยตัวเดียวเช่นกูสติโอมาพี่มันเดียวเทท่าเลยอะไรก็คุณอาจจะดิลล์มีดีเช่นนี้ใจพลุระหว่างเลยลุ่มมีหลายเด็กขมาเดียวเช่นสิอัตราลู่อัตราผิวตัวนี้เนี่ยทุบเป็นไหนบุอัตราปอนอ่ะแล้วพี่เดออัตราที่กับเจ้าจีน่ารู้มีมาจ้างหน้าดีกูจะบังลาเลยยามยาเลยดับเบิ้ลแมนแลงวิสกูชาวเด็กขมาจะเป็นยาบีมาดูข้ามยาวอ่างลู่เด็กเด็กชาชาตะเกียงคนในกันยี่เดแลงวิสกูชาวป่าลู่เจ้าจีมาเลยอารมณ์เลยเส้นพี่ชงไม่บาซีนับวิโรกูนัทาวน์นัสซ์เลยจุลัยอินเตนนับวิโรนัทาวน์นัสซ์เลยออตัวไปอินเตนเนี่ยจะเป็นโอ้จ้างจับผู้ปอนอ่ะแลงวิสกูตัวเองก็มันดีเจฮัสเปอร์สเอ็ดูเคชันมาอากูฟังนี่พูดในบาบีอารมณ์พี่เดียร์ด้วยจังช่างรู้ยาบาร์เนี่ยแต่สิ่งก็ดีเจเนาะเจฮัสเปอร์สเอ็ดูเคชันมาไม่เป็นบ่เนาะตัวเมสเซจมาจ้ารอสารีว่าเมสเซจที่ยังไม่รู้บ่เจฮัสเปอร์สเอ็ดูเคชันมาช่างเองเนาะเรจิสเทรชันลบีอันเนี่ยตัวเนี่ยที่เอาเช่นที่คุณอารมณ์ยกคอนเสิร์ตลบีแล้วคุณเนี่ยการยืนจังหวะช่วยมาพี่บาร์เนี่ยแค่ไม่เมจเนี่ยไม่คุณเนี่ยสิคุณอารมณ์ยกเมสเซจมาไม่เข้าไปเนี่ยดีกว่าไม่รีมาไม่เปลี่ยนเลยพี่ว่าบ้างเปลี่ยนเลยพี่ไปตัวบ้างไหมแล้ววิดีโอตัวที่นี่วิดีโอมาตั้งแต่มาถอดเด็ดด้วยสอรี่บ้างกูจะไปมาก็ยังออกมาปูบีเอายุติเย่ปูจริงทุ่งจ้าละพี่เด็ดด้วยแต่ลงว่ามาถอดปูเพี้ยนเนี่ยอารมณ์เส้นเจ้าไม่บ้าเลยแล้ววิดีโอมาเปลี่ยนด้วยจ้าไหมมาตั้งเนี่ย